ဆက်လက်ပြီးတော့နောက်ထပ်အကြောသတင်းအကြောင်းတစ်ပုဒ်ကိုတင်ဆက်ပေးကြမှာ။ဒါကတော့ကျွန်မနေ့ကမနေ့အစောပိုင်းကအရှင်ပြိုင်ကစားခဲ့တယ်ပေါ့နော်။ဒီ quarter final အဆင့်ကိုတက်ရောက်နိုင်ခဲ့တဲ့ကျွန်တော် Juventus အသင်းနဲ့ Leicester City အသင်းတို့ရဲ့အကြောင်းပဲဖြစ်ပါတယ်။2019-2018ခုနှစ်ဘောလုံးရာသီဥရောပ Champions League ပြိုင်ပွဲ16သင်းဒုတိယအကြိုပွဲစဉ်ဖြစ်ရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်ဒီမှာ Juventus အသင်းနဲ့ Leicester City အသင်းတို့ဟာဆိုရင်တော့အိမ်ကွင်းမှာနိုင်ပွဲတွေအသီးသီးရရှိခဲ့ပြီးတော့နောက်တစ်ဆင့်ကိုတက်ရောက်နိုင်ခဲ့ပဲဖြစ်ပါတယ်။ Champions League 16သင်းအဆင့်ဒုတိယအကြိုပွဲစဉ်ဒီမှာ Juventus နဲ့ပေါ်တိုအသင်း၊ Leicester City အသင်းနဲ့ Sevilla အသင်းတို့ထိတိုက်တွေ့ဆုံခဲ့တဲ့အခါမှာတော့အင်ရှင်နှစ်သင်းစလုံးနိုင်ပွဲအသီးသီးရယူနိုင်ခဲ့ပါတယ်။ Juventus နဲ့ပေါ်တိုအသင်းတို့ရဲ့ပထမကြော့တွေ့ဆုံမှုမှာဆိုရင်တော့ Juventus က2ဂိုးပြတ်နဲ့အနိုင်ရရှိထားပေမဲ့အိမ်ကွင်းမှာအဓိကကစားသမားအစုံအလင်းနဲ့တူပွဲထွက်လို့လာခဲ့ပါတယ်။ပွဲကစားချိန်မိနစ်40မှာနောက်ခံလူဖြစ်တဲ့ပေါ့နော်Messi Parreira အနီးကနေအထုတ်ပယ်ခံခဲ့ရပြီးတော့42မိနစ်ကြာမှာပေးခဲ့ရတဲ့ပယ်နတီပြစ်ဒဏ်ကြောင့်ပေါ်တိုအသင်းအနေနဲ့ရှုံးနေရတာဖြစ်ပါတယ်။ Juventus အသင်းရရှိခဲ့တဲ့ပယ်နတီကိုဒိုင်ပါလာကအမှားယွင်းမရှိကန်သွင်းခဲ့ပြီးတော့နှစ်ကျော်ပေါင်းရလတ်3ဂိုးဘောနနှစ်ကျော်ပေါင်းရလတ်ဒီ3ဂိုးဂိုးမရှိနဲ့ Quarter Final အဆင့်ကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်။ Juventus အသင်းအားဆိုရင်ပေါ့နော် Champions League Quarter Final အဆင့်ကိုအသင်းရဲ့သမိုင်းကြောင်းတစ်လျှောက်73ချိန်မြောက်တက်ရောက်နိုင်ခဲ့တာလေးဖြစ်ပါတယ်။ Leicester City အသင်းနဲ့ Sevilla အသင်းတို့ရဲ့ပွဲစဉ်အောင်ဆိုရင်လည်းပေါ့နော်ကျွန်တော်ပွဲကောင်းတစ်ပွဲဖြစ်ခဲ့ပြီးတော့ပထမကြော့ Sevilla အသင်းရဲ့အိမ်ကွင်းမှာတွေ့ဆုံခဲ့တဲ့ပွဲစဉ်မှာ2ဂိုးတကူဆိုတဲ့ရလက်ထွက်ပေါ်ထားတဲ့အတွက်ကြောင့်နောက်တစ်ဆင့်ကိုတက်ရောက်နိုင်ဖို့အတွက်ကိုဆိုရင်တော့နှစ်သင်းစလုံးအတွက်အခွင့်အရေးစတူရှိခဲ့ပါတယ်။ပြီးတော့ကျော်ဒီယာယီနီးပြဖြစ်တဲ့ Shakespeare ကင်တွေ့ချိန်မှာပုံစံကောင်းနေပြန်လေရယူပြီးတော့ပေါ့နော်ရလက်ကောင်းတွေကိုပိုင်ဆိုင်ထားနိုင်ခဲ့တဲ့ Leicester City အသင်းအောင်ဆိုရင်တော့အဓိကကစားသမားတွေဖြစ်ကြတဲ့ဒီ Morgan, Robert Hu, Drinkwater, Mahrez, Vardiro နဲ့အတူပွဲထွက်လို့လာခဲ့ပါတယ်။လက်စစီဒီအသင်းအတွက်ဦးဆောင်ဂိုးကိုဆိုရင်တော့ပွဲကစားချိန်28မိနစ်မှာအသင်းကောင်းဆောင်မော်ဂန်ကအသွင်းယူခဲ့ပြီးတော့အနိုင်ဂိုးကိုဆိုရင်တော့ပွဲကစားချိန်54မိနစ်မှာကွင်းလေကစားမှာဖြစ်တယ်ပေါ့နော်ဒီအပရိုက်တန်ကအသွင်းယူခဲ့တာဖြစ်ပါတယ်လက်စစီဒီအသင်းရဲ့ဒါနောက်တစ်ဆင့်ကိုတက်ရောက်နိုင်ခဲ့ရာဆိုရင်တော့ပေါ့နော်ကိုသမားရှာမိုက်ကေရဲ့စွမ်းဆောင်ရည်ကိုအတိမတ်ပြုရမှာဖြစ်ပြီးတော့ပွဲချိန်မိနစ်80မှာအန်ဆွန်စီရဲ့ပယ်နယ်တီကိုလက်စွမ်းပြကာဝေးနိုင်ခဲ့ပါတယ်အိမ်ကွင်းမှာပေါ့နော်2ဂိုးဂိုးမရှိနဲ့အနိုင်ရရှိခဲ့တဲ့ Leicester City အသင်းအောင်ဆိုရင်တော့2ကျော်ပေါင်းရလက်3ဂိုး2ဂိုးဆိုရဲရလက်နဲ့အနိုင်ရရှိခဲ့ပြီးတော့ Quarter Final အဆင့်ကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီကအသင်းရဲ့သမိုင်းကြောင်းတစ်လျှောက်ပထမဆုံးအချိန် Premier League Champion ဖြစ်ခဲ့တဲ့ Leicester City အသင်းတို့ကတော့အခုနှစ်ရာသီပထမဆုံးဝင်ခွင့်ရရှိခဲ့တဲ့ Champion League ပြိုင်ပွဲမှာ Quarter Final အဆင့်ကိုတက်ရောက်နိုင်ခဲ့တာဆိုရင်တော့သူတို့အသင်းအတွက်ပေါ့နော်သမိုင်းဝင်မှတ်တမ်းတစ်ခုလည်းဖြစ်ခဲ့ပါတယ်။ဒါအပြင်ဒီ2ဂိုး2ဂိုးသွင်းယူခဲ့တဲ့အသင်းကောင်းဆောင် West Morgan အတွက်လည်းChampions League ပြိုင်ပွဲပထမဦးဆုံးဂိုးသွင်းယူနိုင်ခဲ့တဲ့ဂျမေကာလူမျိုးကစားသမားတူဖြစ်မှတ်တမ်းဝင်သွားတယ်ဆိုပြီးတော့လည်းကျွန်တော်သိရပါတယ်ဒီသတင်းကတော့ quarter final အဆင့်ကိုတက်ရောက်နိုင်ခဲ့တဲ့ Juventus နဲ့ Leicester City အသင်းဆွေသတင်းကြောင်းတင်ဆက်ပေးရဖြစ်ပါတယ်